ချောင်းသားကြီးရာဆောင်၏မော်ဘုန်ညုံကနေတွင်စေသူရင်တယောက်အသက်တောင်ခက်ပြင်းပြင်းမရွှေရဲရလောက်အောင်ဖြစ်ရသည့်ချောင်းရင်ကအရှိမရှိရဲ့ပေါမောကကျုံကြောင့်မဟုတ်တလို့ဌာနမှုကြောင့်လည်းမဟုတ်ပါအချောင်းကပေါမောကကျုံနေစကားပြောနေသည့်သက်ဆိုင်သူကြောင့်ဖြစ်သည်စေသူရင်ရှာရတဲ့ပြဿနာကရှင်ဖြစ်တာနေ့လည်းပဲကန်ထဲမှာထိုင်နေတော့နေရင်ထိုင်ရင်ရန်ဆခံလိုက်ရတာကြောင့်စေသူရင်တို့ငွေချင်း3ယောက်နဲ့ဟိုဘက်က4ယောက်ရံဖြစ်ကြသည်ဘေးလူတွေဝင်ဆွေးရင်ဆရာတွေပါရောက်လာတာကြောင့်ပုံပဲ့တာကလွယ်ဘသူမှထိခိုက်တယ်ရာကြီးကြီးမားမားမရပါပဲကျောင်းတွင်ရံဖြစ်တဲ့ပုံမှန်နဲ့အောက်ထင်းသူခေါ်ခံလိုက်ရသည်ရုံကရောက်မှတိလိုက်ရတာကစေသူရင်တို့နဲ့တလောကမှခင်တဲ့စကန်ရာခွင်းကြောင့်ရံလာစကြသည်တဲ့စကန်ရာကွင်းဖြစ်တဲ့ရွနဲ့ဒီဘူကိုရီစာစကားတော့ပြောတော့မကြိုက်လို့ပြန်ငင်းတော့ကိုရိုးရိုးမငင်းမယ်မာသဘောကြတဲ့သူကတသက်ရှိတယ်အဲ့ဒါစေသူရင်ဆိုတဲ့စကားပါထည့်ပြောလိုက်တာကြောင့်မကြည်နဲ့လို့လာစိန်ခေါ်ပြီးကန်တင်းမှာတပွဲတလန်လာစမ်းပင်ပဲပွဲကြီးပွဲကောင်းတော့ဖြစ်သွားလို့တော်သေးသည်တက္ကသိုလ်စတဲ့ကလေးကအုတ်ထင်းသူနေရာတွင်လက်မထူရသူကသူရင်သက်ဆိုင်သူကိုယ်တိုင်ဖြစ်နေမှတရေရမီတော့သူရင်တယောက်ဒီရံပွဲကနေရှောင်ထွက်မသွားမိခြင်းကိုနောင်တတော့ရှားကြည့်ခြင်းဖြစ်ရတော့သည်ဦးဝေကတော့သူရင်ကိုကျင်းသည်စီဆူတော်မည်ထုတ်ပြမှုအတွက်ပြစ်ဒဏ်အနေနဲ့ကကြောင်းတလာနာရမည်ဘလို့ပြစ်ဒဏ်ချချကိစ္စမရှိပေမဲ့ဒီတက္ကသိုလ်မှာထူးချွန်လို့နေဆရာအဖြစ်နာမည်ကြီးခဲ့တယ်ဇေသူရင်ရဲ့သက်ဆိုင်သူဦးဝေလေးရှိန်ကပမောကနဲ့စကားပြောနေသည်လေထိုသူကိုတော့သူရင်ကြောက်ရပါသည်စေသူရင်ပြန်မယ်ရွေးတွေသွားယူကိုကားထဲကစောင့်နေမယ်ဟိုအတန်းငယ်ကဟုတ်ကဲ့ဦးဝေကိုသွားယူလိုက်ပါမယ်ပြောလာသည့်စကားတန်တွေတွင်အနည်းငယ်ပါနေတဲ့ဒေါသတန်ကြောင့်သူရင်အိမ်ပြန်ရမှာတကယ်ကြောက်ပါသည်တာမန်ချိန်တော်ဥဝေဖေးနာရှိရင်အယောင်ယောင်မှမှဖြစ်တတ်တာကြောင့်ခုလိုပြစ်လုထားခြင်းတူတူပြန်ရရင်အသက်ထောင်ရှူရဲမည်မထင်ပါအဲဒါကြောင့်အချောင်းပြချက်ပေးဖို့လုပ်ပင်မဲ့ရောက်လာသည့်အချီစူစူကစကားတွေလေထဲမှာပျောက်သွားလောက်အောင်ပင်ကျင်းထန်ပါသည်ခမမြန်ပင်အိမ်နဲ့ပစ္စည်းတချို့ယူဖို့အခန်းဘက်ခြေဦးလှည့်ရတော့တရေရေဖြင်းနေသည့်ကာလာမပေါ်တွင် BMW ကားနဲ့ရောင်လေးကအချိန်မှန်တားနေပြီပဲကားရဲ့ပါလာသည့်ဇေသူရင်တယောက်ကတော့ရှင်ခုန်တန်းနေမှန်နေပါကားကိုဝီတစိုက်မောင်းနေတဲ့ဥွေကိုခုခုကြည့်မိပြီပဲစကားတစ်ခုမှမဟာရဲ့တရင်နဲ့အတူတူနေသည့်တနည်းကျော်အတွင်းဥွေလက်စားဘလောက်ပြင်းလဲသူရင်ကောင်းကောင်းသိပါသည်လိုလဲမှုဆိုတာဘယ်တော့မှမရှိတဲ့ဥွေကအပြစ်လောက်ထားလျင်ထိုးပြည့်အတွက်အပြစ်တံကိုတော့ကောင်းမွန်စွာစီမံတက်တည်လေတနိုင်နီးပါးမောင်းလာခဲ့ပြီးကျဲဝန်းသည့်ခြံနဲ့နှစ်ထပ်တိုက်အိမ်ကြီးစင်ဝင်အောင်ကားရလိုက်တဲ့အချိန်မှာတော့တလန်လုံးစကားတစ်ခုမှမဟုတ်ခဲ့တဲ့ဥွေစီကစကားတံထွက်လာသည်စေသူရင်ကိုအလောက်ကနေတန်းလာရတယ်ဆိုတာသိတယ်မလားဟုတ်ကဲ့သိပါတယ်ကိုအခုလုတ်ပြန်သွားရမယ်မင်းเจ้าကဖုံးဆက်လာတာကြောင့်မီတင်တစ်ခုညနေရွှေ့လိုက်ရတယ်ဟုတ်ကဲ့တမန်ပါတယ်ဦးဝေမင်းဘာပြစ်လုထားလဲကိုသိရယ်နော်ဟုတ်ရထားပင်မယ်စံတို့ထားစေဖြစ်သည့်ကားပေါ်စတီယာရင်ကိုလက်တစ်ဖက်နဲ့ခြံရင်သူရင်ကိုစိုက်ကြည့်ပြီးပြောလာပေမယ့်သူရင်ကောင်းကုန်ပြီသားဖြေပြန်ပေးမိသည်သူရင်တွင်ဥဝေကိုမော့ကြည့်ပြီးစကားပြောနိုင်မှုအင်အားအလုံးလောက်ရှိသေးပါအခုရေမိုးချိုးဝေစားလဲပြီးရာနဲ့အေကန်နဲ့ဒူးထောင်နေမယ်ကိုပြန်လာရင်မင်းနဲ့ဆင်းရှင်းစရာရှိတယ်ပြောတာကိုနားလဲလားဟုတ်ကဲ့နားလဲပါတယ်ဥဝေဆင်းတော့
လဲအိလေးပိုက်ပြီးကားပေါ်ကဆင်းသည်နဲ့အရှိမမောင်းထွက်သားသည့်ကားလေးကိုခြံထဲကထွက်သွားတဲ့အတွက်လိုက်ကြည့်ပြီးအိမ်ရှိကအလှတန်းလေးပေါ်တွင်စိတ်ပြက်လက်ပြက်ခဏထိုင်ကြလိုက်မိသည်သူရင်ကိုကြည့်ပြီးအနားရောက်လာသည့်ခြံဆောက်ပေါ်ကတော့စိုးရိမ်တကြီးမေးလာ၏သူရင်လေးအစောကြီးပြန်လာပါလားဘာဖြစ်လို့လဲဆရာကိုကြည့်ရတဲ့စိတ်ဆိုးနေတယ်လို့ပဲကျွန်တော်ပြဿနာရှာလိုက်ပြီလေကိုပြိုးရဲ့ခက်တာတာပြုံးပြရင်တခွန်းတာဖြေပြီးအိမ်မော်တက်ရေမိုးချိုးဖို့လုပ်ရတော့သည်ရေမိုးချိုးအဝေးစားလေတော့ညာရဲ့ခြေသားပေါင်းမိရှင်နဲ့အင်းကြီးခပ်ပပတစုံသာကောက်ဝစ်ပြီးဒူးထောက်ဖို့အေကန်နဲ့ဆင်းလာခဲ့လိုက်တော့သည်ခင်ပြေခင်နာတဲ့ကြောင့်ဒူထောက်ရတာတိတ်မနာပဲမဲ့အချင်းကြလာတာနဲ့အများထုံကျင်လာသည့်ခြေထောက်တွေကစတင်ဆန္ဒပြလာကြသည်9နာရီခွဲသည့်ဆိုအကြကြီးဒူထောက်ရအောင်ပါပဲတပြင်းခတ္တတာချရင်နာရီကြည့်နေတော့သူတွေအတွေးမားရဆိုတော့6နာရီခွဲမှကြာလိုက်ရတဲ့ကားဆက်တန်ခန့်ညင်ကြီးကကောင်းကောင်းတက်တည်ပြလိုက်သည်လေသတ်တန်ကြသည်နှင့်တောက်ကနေဖြစ်သွားသည့်ခန္ဓာကိုယ်ကတကားဝါကဝင်လာတဲ့ဥွေကိုလိုက်ကြည့်နေမိသည်အသက်33နှစ်တင်းတင်းပြည့်သွားတဲ့ဥွေက6ပေကျော်တဲ့အရက်အပြင်ခံရတဲ့ရုပ်ရည်ကိုပါပိုင်ဆိုင်ထားသည်ရှင်ဘက်နှင့်လက်မောင်းကချက်သားတွေကိုဝတ်ထားတဲ့ချက်သေးရောက်အင်းကြီးဖြူစင်ကတော်တော်ထိန်းထားရပုံပဲစတိုင်မန်အနက်နှင့်ပြောင်းလဲနေတဲ့ရှုပ်ပနက်နာကိုပေါ်လိုက်ဖက်စွာရှိနေသည်ဒီနေ့တနေ့ကုန်အလုတ်တော်ရှုပ်သွားလောက်မှဖြစ်ပေမယ်အပေါ်လန်တင်ထားတဲ့ဇပင်ကတပင်တော်ပုံမပြတ်ပါခြံစောက်ကိုရဲ့မျိုးသမီးသည်တမင်းချက်ဖို့တောင်းဝင်ယူပေးထားတာကြောင့်ညဘက်သူရင်တို့ကိုတမင်းမွဲပြင်ပေးပြီး9နာရီလောက်မှခြံနောက်ကသူတို့လင်မယားနဲ့တဒန်းရွယ်တမင်းလေးတို့၃ယောက်မြေဖို့ပေးရတဲ့အင်းလေးကိုပြန်တော်တတ်တယ်ဒီနေ့တော့ဦးရေကစစောပြန်မှုပြောပြီးသူတိုင်းပတ်လက်ကြည့်လာတာကြောင့်အမြန်ကောင်းကောင်းမိလိုက်သည်သူတိုင်းအပြစ်ပေးခံရတဲ့ရက်တိုင်းစစောပြန်ခိုင်းနေကြဖြစ်လို့အဆန်းတော့မဟုတ်ပါဘူးခြံဆောက်ကိုဖြစ်သည့်ကိုဖြူကိုခြံကားတိစားပိတ်ပူရန်မှာသွားပြီးအိမ်မော်တက်တက်သွားတဲ့ဦးရေကခဏနေတော့ပြန်ဆင်းလာသည်မောကြည့်မီတော့လက်ထဲပါလာသည့်အင်္ဂါကြားပြည့်ခြင်းလုံးနှလုံးမူကြောင့်တတွေတာညချလိုက်မိသည်ခုနာကတိကြောက်တယ်ဆိုရင်မြတ်သားရှိသေးပေမဲ့ခုချိန်မှာတော့သူတွေခြေပြားလက်ပြားတွေပါအိဆက်လိုက်ဖြစ်နိုင်ရင်ဒူးထောက်နေရာကနေချက်ချင်းထားပြေးခြင်းပဲမယ်ဒီခန္ဓာကိုယ်ကဥွေအမိကလည်းဘဒုမိတ်မှလက်မခံပါရှစ်ငါတို့တည်ပြီးထင်တယ်ဘယ်တော့မှဝယ်ပြီးဘလို့ရောက်လာမှမသိတဲ့ခြေလုံးတွေကတခါတခါအပြစ်ပေးခံရတိုင်းတခါမယိုးနိုင်အောင်ပြောင်းလဲနေပါသည်အခုလဲပါလာတဲ့လက်ညိုးရွယ်ခက်ရှည်ရှည်ခြေလုံးနှလုံးပူကြောင်ချွေးစည်းတွေပါပြန်လာရသည်ဒူးထောက်နေတဲ့သူတွေရှိအထိုင်လိုက်သည့်ဥွေကမကြည့်ရတာကြောင့်ကျန်းပြင်ကိုညှို့ဝင်မတက်ခေါင်းငုတ်ထားမိသည်ကောင်းမော့နာခံရအခက်ဆုံးမိတစ်ခုကိုဥပေပေးသည်မနာခံလို့မဖြစ်သည်မို့ကောင်းမော့လိုက်ပဲမယ်ဉာဏ်လုံးချင်းစုံမမကြည့်ရပါအပြစ်တစ်ခုကိုနှစ်ခါထက်လို့ရဲရလောက်အောင်တတိကောင်းနေရဲ့ဝစီသူတွေတောင်းတောင်းမှမာတဲ့ဥွေမှားသွားပါတယ်ဒူထောက်နေတဲ့သူကိုမင်းနဲ့နေငယ်ခဏဆိုင်ကြည့်ပြီးမှနှက်တိုင်းကိုအနှဲငယ်ဖြေလျှော့ပြီးလက်မှပတ်ထားတဲ့ရှားရောင်နာရီကိုဖြုတ်လိုက်တဲ့ဦးဝေကခက်အေးအမိတခုဆိုလာသည်မတည့်ရက်တနားရီခွဲကျော်ဒူးထောက်ထားရတာကြောင့်
အရှိကဇပွဲကိုအားပြုရင်းအတုံတုံရည်ရည်ထားပြီးလက်နက်ပတ်နောက်မှာထားရနေတယ်။သူတွေကအောင်နှခန်းခတ်တာတာဖိခိုက်ထားလိုက်မိသည်။ခြေရောက်တွေထုံကျင်နေပေမဲ့အကြောင်းပြချက်ပေးလို့မဖြစ်။ခွေမကြောင်အော်ဒင်နာကကိုတောင်မင်းတက်ဘလောက်လဲ။ဆက်ရှင်နေပါဦးဝေး။မင်းဖြစ်ခဲ့တဲ့ရံပွဲတွေကမင်းအသက်ထက်များနေတယ်လို့မထင်ဘူးလား။တို့ရဲ့အတန်တိတ်နေလေးရှိသည်။အခုမင်းအုတ်တိန်တို့ဘယ်လိုလဲတို့ရဲ့။ဦးဝေပါ။အေးအဲ့ဒါကိုမင်းကောင်းနဲ့ဆွဲနေအောင်မှတ်ထား။ကြားလား။ဟုတ်ကဲ့ကြားပါတယ်။မင်းအိမ်မှာချိုးခဲ့တဲ့အချိုးလိုမျိုးကိုစီမှာလာချိုးဖို့မစဉ်းစားနဲ့စေသူတွေကိုလိုလိုက်မှာမဟုတ်ဘူးပြီးတော့ဒီတစ်ခါရံဖြစ်တာမင်းကလေးတယောက်ကြောင့်ဆိုတော့မင်းလွန်နေမထင်ဘူးလားဟိုဦးဝေမင်းကလေးတယောက်ကြောင့်ဆိုတော့ဟုတ်ပေမဲ့အဲ့ဒီမင်းကလေးနဲ့ကျွန်တော်နဲ့ကဘာမှမပတ်သက်ပါဘူးသူတို့အထင်လွဲပြီးရံလာဆိုင်ဖြစ်တာပါရှင်းပြလို့ခံရမိဖြစ်တယ်နည်းနည်းတော့မရောသွားဖို့ဆိုတာသိပေမဲ့အိုးရဲ့အထင်လေးမှာကိုတိလောက်အောင်ကြောက်သည်တုံနေတဲ့အတန်းကိုထိမိရှင်းမြရင်မောချီမီတော့မခံနိုင်တဲ့အချိန်စူးစူးတွေကြောင့်စက္ကန့်တော့မချာပဲညက်လွန်ပြန်ချလိုက်ရသည်အဲ့ဒီမိန်ကလေးနဲ့မင်းဘာမှမဆိုင်ဘူးဆိုတာချိန်သေးလားဗျာဟုတ်ဟိုခင်တော့ခင်ပါတယ်မင်းကိုကိုဘာပြောတာလဲမင်းကလေးတငယ်ချင်းမထားနဲ့လို့ပြောရပါတယ်မင်းပြစ်တွေကိုလိုက်ထောက်ပြနေရတာမကြိုက်ဘူးစေသူတွေကိုလုတ်ခဲ့တဲ့အပြစ်ကိုမသိဘူးလားမင်းကလေးတငယ်ချင်းမထားနဲ့ဆိုရင်စီကံတာမင်းသိချာလိုက်နိုင်ရင်ဒီနေ့ရံပွဲဖြစ်လာစရာအကြောင်းရှိလားဟမ်မရှိပါဘူးမှားသွားပါတယ်ဦးဝေခမမထွက်လာသည့်ဦးဝေတန်ကြောင့်အောင်နှခန်းကိုဖိခိုက်လိုက်ပေမဲ့ထွက်လာတဲ့ရှိုက်တန်တတိလေးကိုဦးဝေကြားပြေအောင်ကြားသာသေးသည်လေးတန်နည်းနည်းမာလာလာနဲ့လိုက်တက်လာတဲ့ဝန်းနေစိတ်ကထိမ့်မရမင်းကိုကိုမထိရသေးဘူးနော်သူတွေမျက်ရည်လုံးဝမကြမိစေနဲ့ဟုတ်ကဲ့ကြားလာမယ့်မျက်ရည်တွေကိုအတင်းထင်းနေရတာကြောင့်အမင်းအာယုံကဝဝေဝဝနဲ့နဲ့တောင်ပုတ်ခရင်တာတင်းခံနေရသည်ဦးဝေကတော့သူရင်ကိုခဆူဆူတာစိုက်ကြည့်နေပြီကိုเจ้าကနေဆရာလောက်ကထွက်လိုက်တာကကိုမရှိတော့ဘူးဆိုပြီးမင်းเจ้าမှာထင်ထင်ကျဲဘူးမဟုတ်ဘူးနားလေလားအခုเจ้าတလားနားရပြီရံပြစ်လို့မင်းတို့ဘာကြိုးရှိသွားလဲတို့ရန်လာစားလို့ဖြစ်တာပါကျွန်တော်တို့ရန်သွားစားတာမဟုတ်ပါဘူးဦးဝေပြောတဲ့စကားကိုဂီးမဆိုင်တဲ့အကျင့်ကိုပြင်စမ်းစင်ကြေတွေပေးတာကိုမကြိုက်ဘူးလို့ဘယ်နှခါပြောအောင်လဲတောက်ခောက်ရံခပင်းပြင်းချောင်းတုံတက်သွားတဲ့ကိုလေးနဲ့တလေးလေးကြာစင်းလာတဲ့မျက်ရည်တွေကထိမ့်မရပြောစရာစကားတွေလေချောင်းမကနေထပ်ထွက်မလာရတော့ပါအကြောင်းပြချက်တွေတပိမိပြန်ပြီဦးဝေမကြိုက်မှန်းသိရနဲ့ပြောင်းမိရဲ့ပါစပ်ကိုသာရောက်ပြလိုက်ခြင်းသည်မျက်ခုံးတွေတွန်းချိုးပြီးခဆူဆူစိုက်ကြည့်နေအောင်အသေးအတန်ပြန်တောင်းဝင်နေရသည်တောင်းဝင်ပါလေဦးဝေထားတော့ကြောင်းခေါ်ခြင်းကဘာလို့85ရာခိုင်နှုန်းမရှိရလဲအတန်းတွေပုံမှန်မတက်ဘူးလားတချို့အတန်းတွေမတက်တာပါဒါပေမဲ့ကျွန်တော်ဘယ်မှမသွားပါဘူးဦးဝေအိမ်မတမ်းမြန်လာတာပါ Okay အတမ်းပြတဲ့ကိစ္စခဏထားတော့မင်းကိုကိုတခါမှသတိမပေးဘူးဆိုတော့ဒါပေမဲ့ခုတခါတည်းမှာဒါမလို့အပ်ပဲအတမ်းမပြတ်နဲ့ပြီးတော့မင်းအိမ်မဲတမ်းပြန်လာတယ်လို့ပြောတယ်နော်တခုခုထက်ကြရင်ကို့ဆုံမဆုံနဲ့